အဲ့ဒီပြီးရဲ့အချိန်မှာဒီအနောက်ចောင်းသားတွေပေါ်လေးကိုဖန်စီထင်းသိင်းကြီးစရတယ်ပေါ့အဲ့ဒီဈာမှာရောအခုအနေနဲ့ဟို twin တင်းဆောင်တာမျိုးတွေပုံခုနေရတာမျိုးတွေအခုရှိခဲ့လားပေါ့ကျွန်တော်မရှိပါဘူးမရှိဘူးဆိုတာဒီ1988ခုဒမိုစီရောဝင်ပြီးတော့ကျွန်တော်ကရောင်တက်သူចောင်းမြတ်တမကဆိုတာကိုကျွန်တော်ကပြန်ပြီးဖွဲ့တယ်ပြန်ဖွဲ့စည်းခဲ့တာပေါ့နော်ဖွဲ့ပြီးတော့ကျွန်တော်ဒီရောင်တက်သူဝင်းထဲမှာပဲကျွန်တော်ရောင်တက်သူចောင်းမြတ်တမကကိုကျွန်တော်ဟိုဒီအယူစခန်းချတာနောက်တော့တက်ကစတေမဆက်ရှင်နဲ့အနာသိနေပေါ့ချုပ်ပြောရမယ်ဆိုရင်ဒမိုကရေစီလှုပ်ရှားမှုကြီးကိုဖြုတ်ခွဲပလိုက်တာပေါ့ဖြုတ်ခွဲပြီးတော့အဲ့ဒီမှာသူပါတီတွေထောင်ဝင်းပြူတယ်ဆိုတော့ကျွန်တော်နီလန်းရှာတယ်ကျောင်းသားတွေကိုပြန်ပြီးစုစည်းနိုင်ဖို့နီလန်းပေါ့အဲ့တော့နောက်တော့ကျွန်တော်တို့ပါတီထောင်ဖို့ဖြစ်သွားတာပေါ့အဲ့တော့ဒီကနေ့ကျွန်တော်တို့လူ့အောင်တဲ့ဒီမိုကရက်တစ်ပါတီဆိုတာအဲ့တော့ကျွန်တော်တို့စခဲ့တဲ့ပါတီပဲဒီ1989ဇူလိုင်ဩဂတ်စ်မှာပေါ့ဒေါ်ဆန်းစုကြည်ဦးဆောင်ပြီးတော့မတရားတဲ့အမိန်အာဏာခုများတာဝန်ရဖိဆန်ကြဆိုတဲ့အာဏာဖိဆန်ရေးလှုပ်ရှားမှုအဲ့ဒီမှာကျွန်တော်တို့လည်းပူပေါင်းတယ်ပေါ့ဇူလိုင်လ20ရက်နေ့မှာဒေါ်ဆန်းစုကြည်ကိုအချက်ချုပ်ချလိုက်တယ်ကျွန်တော်ကတော့ဩဂတ်15ရက်မှာပါကျွန်တော်ဖမ်းတယ်စကြွေးလို့ပေါ့စကြွေးလို့ပြီးတော့မှတော့ထောင်ထဲထည့်လိုက်တယ်အဲ့တော့9ည10ကကြီးပေါ်ကနေသူက4လလောက်ထားပြီးတော့စစ်ခုံရုံးအမှတ်နဲ့ကနေပြီးတော့ကျွန်တော်ဒီဇင်ဘာ20ကျော်ပေါ့ကျွန်တော်ထောင်ချလိုက်တယ်20ပေါ့အခုဒီပထမဆုံးချိန်ပေါ့နော်အခုထောင်သွင်းချင်းချတာတော့အခုဘယ်အချင်းထောင်ပို့ခဲ့လဲပြီးတော့အဲ့ဒီမှာကျုံခဲ့ရတဲ့ထောင်သွင်းအတိတ်ကြုံတွေပေါ့နော်ပြီးတော့အခုတို့ဘယ်လိုမျိုးဆက်ဆံလဲနှိမ့်ဆက်ညှဉ်းပန်းခဲ့ရတယ်လဲညီမသိချင်ပါတယ်ရှင်ကျွန်တော်ပြကျွန်တော်ထောင်အတိတ်ကြုံပြောမယ်ဆိုလို့ကျွန်တော်ဟိုနှစ်ပေါင်းများစွာကြာတော့ပြောရမယ်ဆိုတော့အများကြီးပေါ့ဒါပေမဲ့အဲ့ဒီနေ့ကိုဘာထုံထုပ်ယူလို့ရလဲဆိုတဲ့အားလေးကိုတော့ကျွန်တော်အဲ့ဒါကိုတော့အဓိကပြောချင်တယ်ဒါညှဉ်းပန်းနှိမ့်ဆက်မှုလို့ဖိနှိပ်မှုဆိုတာဆက်ရနာရှင်ခက်နောက်ဆက်ထောက်လိုင်းခက်မှာတော့ဟိုစိုးဝယ်ရမရှိတော့ဘူးအရေးဆက်ဆုံးနဲ့အရင်ဆိုင်ဆုံးအဆက်ဆံခံရတာပဲဆိုတော့နိုင်ငံရေးကျင်းသားဆိုတော့မရှိဘူးဒါသူတို့ကအဲ့တော့အကုန်ရာဇဝတ်သားတွေကြီးပဲအဲ့တော့ကျွန်တော်တို့ကဆိုရင်ဒါရာဇဝတ်သားဆိုရာဇဝတ်သားတောင်စိုးသေးတယ်เนาะကျွန်တော်တို့ဟိုမြေကြီးနဲ့6လောက်ထိခွင့်များဟိုအခန်းကြီးထဲမှာထည့်အကုန်ပိတ်ထားပိတ်တာလည်းတရက်လည်းမဟုတ်နှစ်လည်းမဟုတ်တလားလည်းမဟုတ်နှစ်လားလည်းမဟုတ်နှစ်နဲ့ချီပြီးပိတ်တာဒီကောင်တွေကိုဖမ်းလိုက်ဖမ်းပြီးတော့ဒီကောင်တွေကောင်းနှိပ်စက်လိုက်အမရိပြားတို့អော်လောက်ပြီဆိုတဲ့အခြေအနေမျိုးမှာအကုန်လုံးနိုင်ငံရေးမလုပ်တော့ပါဘူးဆိုပြီးတော့လက်မှတ်ထိုးလိုက်ထိုးပြီးပြန်လှုပ်ပေးလိုက်ပြန်လှုပ်ပေးမှအပြင်မှာမင်းချုပ်ထားလိုက်ဟဲ့လားမင်းပါလို့လို့ရှိရင်မင်းအိမ်ကဘယ်သူ့ကိုအေးအေးယူမယ်ဘာကိုအေးအေးယူမယ်ဆိုတော့ချုပ်ထားတယ်ဒီနီးပြူရတယ်ဟုတ်ဗျအဲ့တော့ကျွန်တော်တို့ကြတော့ဒီအခြေအနေတွေတိတဲ့ခါကျတော့ကျွန်တော်တို့က line of defense ဟုတ်လားဘယ်စီးထိရောက်ရင်ငါတို့အသက်ကိုအသေးခံပြီးတော့ defense လုပ်မယ်ဆိုတော့အဲ့စီးမင်းဆွဲရတဲ့အခြေအနေရောက်တော့ဒါဆိုအခြေအနေတွေဝင်နေတော့အဲ့တော့ဘယ်အထိကတော့ short in လုပ်မယ်အပေးယူလုပ်မယ်အဲ့တော့အလုံးဝမဆုတ်တန်းအဲ့ကျွန်တော်တို့ဒီခံစစ်ထားမယ်နေရာဒီဘယ်အထိပေါ့အဲ့လိုတတ်မှတ်တယ်ယုံကြည်မစော်ကနဲ့ပုံကြီးမစော်ကနဲ့အလုခိုင်းမှုမကြိုးစားနဲ့ဒီချက်သုံးချက်ကတော့ကျွန်တော်က line of defense အသေးထားတယ်။ channel scene စီကံတွေကိုကျွန်တော် short in လုပ်လို့ရတော့။တောင်ထဲမှာဘယ်လောက်ကြာအောင်မမတိတဲ့အတွက်ဘာလို့ပြင်ဆင်ရခုခု။ဘာတွေပြင်ရလဲဆိုတော့စိတ်ပိုင်းဆိုင်ရာကိုလည်းပြင်ဆင်ထားရတယ်။ကျန်းမာရေးပိုင်းကိုလည်းပြင်ဆင်ထားရတယ်။နော်။နောက်အရေးကြီးတဲ့ချက်ကဘာလဲဆိုတဲ့အခါကျတော့ကျွန်တော်အုံနောက်ကိုပြင်ဆင်ရတယ်။ကျွန်တော်အုံနောက်တွေကမအအပေါင်းအောင်မတုံးအောင်ပေါ့။အဲ့တော့ဆိုးဆုံးအဲ့ဒီစာဖတ်ခွင့်မပြီးဘူး။နိုင်ငံတွေမှာစာမရေးရဘူး။အဲ့မေဗျူလေးနဲ့ကောက်ချစ်လို့စာတန်းတစ်ခုတွေ့တာနဲ့ခါမထုတ်ရိုက်တချို့ဆိုဘလောက်ရက်ဆက်လဲဆိုတော့အဲ့ရေးသားတဲ့စာကိုဘာနဲ့ဖက်ကန်လို့ရှာနဲ့ရက်ပြီးဖက်ခိုင်းတာတော့ရှိတယ်။အဲ့ဒါကြီးစနစ်တွေမှာဘလောက်ပဲပိတ်ဆို့တာပိတ်ဆို့တာသူကဂဲပေါက်တစ်ခုရှိရယ်။အဲ့ဒါပါလဲဆို corruption ကိုခေါ်တဲ့အကျင့်ပြချစားမှု။အဲ့ဒီအကျင့်ပြချစားမှုကိုဘယ်အာဏာရှင်မှမပိတ်နိုင်ဘူး။အဲ့တော့ကျွန်တော်တို့ဒီဝန်ထမ်းတွေမှာလည်းအကျင့်ပြချစားမှုရှိတယ်။ဘာကြောင့်လဲဆိုသူတို့စောင်းနေပြဿနာရှိတယ်။တရားစင်ရတယ်သူတွေ။လစာလေးကမဖြစ်စလောက်လစာလေးပေးထားတယ်။ပင်စင်ယူရမယ်ဆိုရင်သူတို့သားတွေတမီးတွေဝန်ထမ်းနဲ့ထည့်တယ်။ဘာလို့ဝန်ထမ်းထည့်လဲဆိုပင်စင်ယူရလို့မှသူတို့ဝန်ထမ်းတယောက်မရှိဘူးဆိုရင်အဲ့နေရဖယ်ရတာအဲ့အိမ်ကြတော့သူကနေစရာလကားရတယ်ဗျာမီးရတယ်ဗျာရေရတယ်ဗျာအချို့ဆိုအရွယ်တော်မရောက်သေးပါဘူးဗျာအချို့ဆိုရင်15နှစ်16နှစ်ပဲရှိတယ်ဒါတက်ပြည့်ဆိုပြီးတော့လုပ်ပြီးတော့ထည့်ထားရတာအဲ့လိုနေကြရတယ်ပေါ်ရတယ်အဲ့တော့သူတို့စီကနေပြီးတော့ဗာပြည့်ပြည့်ကျွန်တော်တို့ကျွန်တော်လည်းပြောရမယ်ဆိုလက်ပိလက်ကိုကျွန်တော်ကျူးလွန်တယ်ပေါ့ဗျာဟုတ်လားကျွန်တော်လက်ပိလက်ကိုကျွန်တော်ကျူးလွန်ပါတယ်ကျွန်တော်ဘယ်လိုကျူးလွန်လဲဆိုတဲ့အခါကျတော့ပတ်စံတော့မဟုတ်ဘူးပေါ့ဒါမဲ့ဥမာထောင်ထဲမှာကျတော့အယောင်းဝယ်လုပ်လို့ရတယ်လေရောင်းရပါလို့ဆိုတော့ကျွန်တော်စီမှာပါလာတယ်အင်းရထည့်ပြလိုက်တဲ့ရင်တော့ဒါဟိုကျွန်တော်ထောင်တော့ hard currency ရှိတယ်ငွေမာတွေရှိတယ်ငွေမာပါလဲဆိုတော့ခါကျတော့ coffee mix coffee mix က super coffee mix ကဒါ hard currency အဲသူကတန်းရှိတယ်ဘယ်နှထုတ်ဆိုလို့ရှိရင်အဲကျွန်တော်အတွက်အဲစာအုပ်ဘယ်နှထုတ်ရမလဲအဲနောက်ပြီးတော့ကျွန်တော်အဲ့ဒီမျိုးတော် biscuit အဲတော့မျိုးတော် biscuit ပေါ့အဲ့မျိုးတော် biscuit ကလည်းသူက hard currency နဲ့မှပါတယ်အဲ့ဒီနည်းကျွန်တော်စာအုပ်တွေဝယ်တယ်စာအုပ်တွေသွင်းတယ်ဒီကျွန်တော်မမေ့ပါဘူးကျွန်တော်စပီလောကဦးမျိုးညွန့်ကဦးမျိုးညွန့်ကအပြင်ပါစပီလောကပိုင်ရှင်အဲတော့သူကနေတစင်းသူသူ့စီကိုကိုမျိုးမြင့်ငိမ့်တွင်းလာပြီးတဲ့ dictionary စာအုပ်တုတ်ရှိတယ်ကျွန်တော်အဲ့တော့1990နှစ်မှာ new edition အတစ်ကြီး dictionary ကတော့လောက်လောက်လေးရှိတယ်
entries alone salon we power more lead on our own shit I saw what at a year for a little yeah at a lisa between a at a region of sire at all addition yeah balo lelo mean mama lulu meow dictionary she on the job alo meow my other women at general I do she don't know your time job later general own up the all loaded through it need you are I'm through just one I'm through just one room with you on the ouchie my pipian engineer and have Now, some women named your solution, General, not by my general, radio, general, let him a yellow. A person, Tanilan, in Time News Week, a piano room, pal, General, Tanilan is to him, and I'm willing to both to Johnson Yellow, Time News Week, General Pal, General Time about when she there, about when is the day to watch out, when I'm willing Time News Week, Padal, who pal, Johnny Gabby Pal, deliver radio, General Dinner, radio dinner at Digazagan, who General San Yamune, Pizzo Dor, goes the pin, go. And that general that radio never the line to a digger to choose a get out. No, a who general, digger general Emma Murray, not a mooch of the radio mirror movie with Tony by Taja on a town Emma, General Chaki said, Tom, General Sunday Jar, through the Connecticut Jar. General Abbas and the new Nini, General Tatima Danlas, Bullet into some general top. A radio Tentana, General about League, BBC, VOA, TVV. But my RFE machine, don't move, not RFE. Nay, generalis you, then you need a sabio player. The song went over there, a leisure, a right leg, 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 leg. The thing appears on Pacadia. Chine Gondinia. Ah, general journalist in Junji move over there. Mother general journalist in Ale, a man enjoying general at the care. Him than Jesu Givare, general, the journalist in Nepata, teach her thing, we get a senator thing, we get a blow winding, a blow, and get wound giant. ตัวนักงานญาติผู้ใหญ่อยู่ล่ะเออตัวตะเถินซาตะซองบลูทุบตะเลยสรว่าซาเราตีโอรีบายเนี่ยปัดตะอยู่อติชาแล้วพี่แล้วเราตะเถินซาบลูซาพี่ปอล่ะเลยสรแต่ตัวฮิสทรีบ่ซาอุบาเราตัวเนี่ยดิกาบาไปล่ะพี่สรุษิงอธิบายป่ะเนาะไอ้ตะเถินซาเนี่ยญาติเป้าตองมาตินล่ะพี่ตินล่ะได้อย่าป่ะไอ้ตะเถินซาเนี่ยท้าตัวเผื่อจี้ดิมาอู้ซาไปหมดเลยอ่ะซาเราอเต้สิทธิ์ตินไปล่ะเพราะฉะนั้นเราจะช้าลูกเสียมาไม่ใช่หรอกเออนี่ไลน์
Ocho ini macam macam ni. Di mana dengan ocho ada hari tang ocho ini ada bungsan ni pun. Anak sih tang mana? Tua tu terlalu ni nak gunung tu jualan baru jaya. Tang mana ocho ni puna? Ni ocho macam apa sih ada bungsan ni? Satu. Nampi lo tengah beri informasi. Satu. Nampi lo sumpah dia usah dia ni. Alah tua tu jualan tengah dia. Bapa orang bapa dah buang lor ni. Pergi sumpah sih ni puna ni. Sumpah dia usah ni. Tiada sih ni ya sah. Gunung tu ada jual. Ni tu ni macam bor. Ni tu ni macam bor. Alah dia orang tua tang ni. Asyik yang tercap jauh awi soalnya. Pasu jauh tu tapi. Tapi soalnya dah apa-apa dah macam dia berulur lah ramai seorang sahaja tu. Ucuy pun dah ni, jangan orang cici biro mac. Ucuy jangan ada terlalu ada amai ni ucuy tu berchina ni pilih seorang sahaja jangan orang itu terlalu jadi. Ucuy bah jangan orang tapi ini nak ada. Nada tu dia ucuy itu jangan orang berulur pun dia pelan pelan macam seorang sahaja jangan orang tercina. Tercina dia cuci aja macam jangan terlalu pun dua lagi. Ada thamai dia pelan thamai ni asam sambil terlalu pun sambal lagi. Sambal jangan orang tiri bah. Jadi orang pelan kan, tu le pelan terus ada. Jangan orang lucu ni pun dah yang orang lukai ada siapa no. Mena pada dia usaha dia jangan orang Oh, tujuh ni jenuh teroyak lah. So, kalau jawab macam solusi no, oh jenuh, oh suri lah amnya hai bi. Ay suri ni ani lo jenuh account ni deh teroyak ni deh suri jauh. Kalau lo jenuh jawab jenama. Okay. Aku faham lah di pertama jeng di tahun tu jenjak kan lah. Aku di tahun ni mana nanti tahun tu terdu kan gaya lepo no. Aku lagu pasang le di jemal esh. Tuk siapa dia jenuh lah sedai di pila. Cila le sura balai sura jenuh tahun gua kuzen le tunggu ni. Austria ni kan Vienna malu deh World Conference on Human Rights sura. Kebalu kau ini lagi ini, elah jenuh tawa pira ini pungsan ini pihu mah jenuh sahaja bilah lama tu bilah jenuh ay NCGV bawa orang terasa weh, wujud terasa weh, ay suau ay si pung mah elah juga bawa pihan yang elah jenuh ay si jauh kebule, jauh kebule, na elah lalu weh jenuh dengan hilu syamul, pihman yang cecah deh dengan hilu syamul, zat agam, ay dia cecah mah weh jenuh cecah boh dengan jenah dia ku. Tawa sih umi tu, tu ada air orang ada ngaji, jualan sih, ada ngaji pun jualan sih tu, tu jualan tu kau pun hidup kau lah. Elok tu aku pun tahu terima beli dah. Jualan sih macam sih, barang sih aku pun mewah ni lepas aku pun terima beli dah. Jualan sih pun ada dia juga. Elok aku pun wenxian lah, wenxian ni aku mewah lah macam. Elok ini alam mahu nasi ni dia, jualan yang ni kan, yang ni kan abis nasi ni, ni tu orang ni.
อ่ะอาญาตรงว่าสั้นๆเนี่ยป่ะนาวคนเนี่ยอาญาคนเนี่ยอุสุริละสิละเออกูที่ว่าเราตอดาเมียนายนูแล้วกูจนเราสไกลไลน์วินยกเช่นเนี่ยตอดาเมียนายนูว่างานเนี่ยนาวจนเราเอ๋ตอดาซอมเมียมาอูมันนี่ได้วินยกจนเราสั้นๆดีๆป่ะนาวกูมีสูสีเสียนาวสั้นๆเดียวกับกูมีด้าเลือดตองไลยะอุกราพินเนี่ยอูบามิวกูบามิวดิเอ้กูบามิวดิเนี่ยสั้นๆเนี่ยอืมเออกูที่วินยกว่าบอกกูพิมพ์ไม่ได้ตัวคนเนี่ยอ่ะวันเดียวเราบอกว่าทั้งจนเราทำนี่ทั